စေဝါအသုံးပြုရမှာတရားဝင်ရောင်းချတဲ့စေရီမှာမြန်မာစာနဲ့စေညွန့်စာသာဖော်ပြတာကိုလုပ်ဖို့ညွှန်ကြားချက်တွေရှိနေပြီလို့မြန်မာနိုင်ငံစေနဲ့စေပစ္စည်းကုမ္ပဏီများနဲ့လုပ်ငန်းရှင်များအသင်းတာဝန်ရှိသူကပြောပါတယ်ဒီသတင်းကိုတော့မေဆုကပေးပို့ထားပါတယ်ရှင်လက်ရှိဈေးကွက်ထဲမှာရောင်းချနေတဲ့စေရီမှာဓာတုပေါင်းစက်တာတွေဘယ်လောက်ပါဝင်တာဘယ်လိုအသုံးပြုရမလဲဆိုတာတွေကိုမသိနိုင်လို့သုံးဆွေးသူပြည်သူတွေအတွက်အန္တရာယ်များပါတယ်ဒါကြောင့်ပါဝင်တဲ့ပစ္စည်းနဲ့သုံးဆွဲရမယ့်အညွှန်းတွေကိုဖော်ပြထားတဲ့ဈေးတွေကိုအနည်းငယ်ငယ်သုံးနိုင်မှုတရားဝင်ဖြန့်ကျင်ရေးဈေးနဲ့ဆက်ဆက်ပစ္စည်းတွေမှာမြန်မာစာအညွှန်းပါတဲ့စာသားတွေကပ်ဖို့စားသုံးသူရေးရဌာနရဲ့အမိန့်ကြော်ညာစာတွေထွက်လာပြီလို့ဆိုပါရယ်မြန်မာစာအတွက်ရည်ရွယ်တင်သွင်းလာတဲ့ဈေးတွေမှာမြန်မာစာအညွှန်းပါဝင်ရင်တရားဝင်ဈေးဖြစ်တယ်ဆိုတာကိုဖော်ပြနိုင်လို့ဈေးကိုခွဲခြားသတ်မှတ်ဖို့အထောက်အကူဖြစ်တယ်လို့မြန်မာနိုင်ငံဈေးနှင့်ဈေးပစ္စည်းကုမ္ပဏီများနှင့်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါရယ်တရားမဝင်ဈေးတွေကအများအပြားဆိုရင်တရားဝင်မှတ်ဖို့တရားမဝင်ဆေးဆိုရတယ်တရားဝင်မှတ်ဖို့မတင်ထားတဲ့ဆေးတွေအရဆိုမှာနေဆိုင်နိုင်ငံတွေမှာရှိတဲ့ဆေးတွေကိုအရင်တွင်းလာတယ်ပေါ့လေအဲအဲ့ဒါဆိုတော့မြန်မာကအညွှန်းကပါလာတယ်ပေါ့လေမြန်မာနိုင်ငံအတွက်ကိုမှတ်ဖို့တူညီကြံထက်တဲ့ဆေးပါတော့မြန်မာကအညွှန်းကတော့အထက်မနေဖျက်ရမယ်ဆိုတော့ပြီးတဲ့ပါပါခုနလုံးတော့ဖွဲကြတဲ့ခါမှာတော့အောက်ကိုထွက်လာတယ်ဟိုကျွန်တော်တို့အနေနဲ့ပထမဆုံးဒီဆေးနဲ့ဆေးပစ္စည်းလုပ်ငန်းရှင်တွေဒီလိုဥပဒေကြောင်းဥပဒေနဲ့စီကဲချက်တွေနားလည်အောင်လုပ်ပါတယ်ကျွန်တော်တို့စားသမှုရေးအဥစည်းထားတာစားတော့ရဲ့စီတော့ကိုယ်ကလေးဥစည်းထံကနေပူပေါင်းပြီးတော့ကျွန်တော်တို့ဒီဥရေကြောင်စီကန်းချက်တွေကြောင်ရှင်းလင်းပွဲကိုကျွန်တော်တို့တုံးပြနေမှလည်းကျွန်တော်တို့လုပ်ပြီးပါပြီ။အဲလုပ်ပြီးတဲ့ပြင်ကိုကျွန်တော်တို့ကဒီ email နဲ့ရောဒီ circular နဲ့ရောပြီးတစ်ခါ Facebook ကရောအဲ့ရဲ့ link ချက်လက်တွေကိုဖြန့်ပို့ပေးပါတယ်။အဲ့ဒါအပြင်ကိုဟိုကျွန်တော်တို့အတင်းရလုပ်တဲ့ activity တွေမှာဆိုရင်အဲ့ဒီကြောင်လေးတွေကိုရှင်းပြပါမယ်။စေးနဲ့စေးပစ္စည်းတွေမှာမြန်မာစာညွှန်တိကျစွာဖော်ပြဖို့လက်ရှိမှာဥပဒေထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒီဥပဒေကို2019ခုနှစ်မတ်လမှာပြဋ္ဌာန်းလိုက်တာဖြစ်လို့လာမယ့်2020ခုနှစ်မတ်လမှာဥပဒေကိုလိုင်းနာတာမရှိရင်အရေးယူပါရီလုံးမှာပါ။အညွှန်းစာသားတွေကပ်ဖို့အချိန်တစ်နှစ်အတွင်းပညာပေးကာလအဖြစ်သတ်မှတ်ပြီးလုပ်ငန်းရှင်တွေကိုညွှန်ကြားထားပါတယ်။မြန်မာစာစေးညွှန်တက်ရတာကစေးဝယ်ယူသုံးဆွဲသူတွေအနေနဲ့တင်ဆက်တာနဲ့စေးအာဏိသင်ရဖို့ရည်ရွယ်ဖြစ်လို့တာလို့မြန်မာနိုင်ငံစေးနှစ်စေးပစ္စည်းကုမ္ပဏီများနှင့်လုပ်ငန်းရှင်များအသင်းတွင်းရမှုကပြောပါတယ်။ဒီစေးပစ္စည်းတခုတချို့စေးပစ္စည်းကရေခဲတက်တာမှာထားရမယ်။အပူချိန် 25 degree နဲ့မကျော်အောင်ဆိုတာရှိမယ်။ဒါပေမဲ့မသိရင်ဘယ်လိုထားမလဲ။ကျွန်တော်တို့အပြင်မှာပဲထားမယ်။နေပူတဲ့နေရာမှာထားမယ်။နေပူတဲ့နေရာမှာထားရင်ဒီနေတရောင်တိုင်းအထိမယ်ဆိုဒီဆေးရဲ့အာနိသင်ကညော့သွားနိုင်တယ်၊ပြတ်သွားနိုင်တယ်။နောက်တစ်ခါအပြင်မှာထားရင်ကျွန်တော်နိုင်ငံရဲ့အပူချိန်က30ကျော်တယ်။နောက်40လောက်ရှိတယ်။တချို့က 25, တချို့က 30, တကယ်အပြင်မှာ40ကျော်တယ်။အဲ့တော့ဆေးကမပြတ်ပြင်မယ်။အာနိသင်ညော့သွားမယ်။တကယ်စားသုံးတဲ့အခါမှာဟိုတိအောင်မှုနေသွားမယ်နောက်တစ်ခါတတ်မှတ်ထားတာတွေတို့မှာရှိတယ်တနေ့ကိုဘယ်ချိန်တောက်ရမယ်ဘလို့ဟိုမှာတောက်ရမယ်အစာစားပြီးလားအစာမစားခင်လားဒါမျိုးတွေရှိတယ်ပေါ့နော်အဲ့ဒီပုံမှာမူတည်ပြီးတော့လေဒီဟာဆေးတောက်ပြီးတော့တောက်တဲ့ဆေးရဲ့အကျိုးကျေးဇူးမရဘူးဖြစ်နေမှာအဲ့ဒါကြောင့်မလို့ဒါတွေကိုတိတိကျကျဖော်ပြပေးဖို့ဆိုပြီးတော့ဒါကိုတတ်မှတ်တာပါတရားမဝင်ဆေးတွေဖြန့်ဖြူးတဲ့ဆေးကွက်ကတော့ပြည်တွင်းမှာရှိနေသေးပါဒါကြောင့်အများပြည်သူတွေအနေနဲ့တရားဝင်ဆေးနဲ့တရားမဝင်တဲ့ဆေးခွဲခြားနိုင်ဖို့ဆေးညွှန်စာသားဖော်ပြထားပါတယ်ဒါ့အပြင် FDA ထောက်ခံချက်ရထားတဲ့ဖော်ပြချက်တွေကိုကြီးစုသုံးစွဲနိုင်မယ်လို့ဆိုပါတယ်ကျွန်မလည်းဆိုပါ